အားလုံးပဲမင်္ဂလာပါရှင် TMK မြန်မာ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များရှင်ဒီ channel မှာတော့ကမ္ဘာပေါ်မှာရှိနေတဲ့ထူးခြားစံပြတဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေပြပါရစေ။ဒီတစ်ခေါက်မှာလည်းကျွန်တော်တို့ကကမ္ဘာပေါ်ကအကြီးမားဆုံးသောသစ်ပင်တွေရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါ။ဒီသစ်ပင်တွေဟာရန်ကိုထူးဆန်းတာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ရဲ့ video လေးကိုပရိသတ်ကြီးတို့အဆုံးထိကြည့်ပေးပါအောင်ရှင်။ Video တယ်လေးတွေတင်နိုင်မှတင်နိုင်ဖို့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးသားကြပါအောင်နော်။ဟုတ်ကဲ့ဒါဆိုကျွန်တော်တို့စတင်လိုက်ကြပါမယ်။ဒီအစီအစဉ်ကတော့ကျွန်မချစ်စွာတင်ဆက်ပေးသွားမှာပါရှင်။နံပါတ် 1 Hyperion ဟိုင်ပါရန်ဆိုတဲ့သစ်ပင်တွေကတော့အီယာမကံယူတဲ့သစ်နီပင်တွေဖြစ်ပြီးဂရိတနာတွေကနေတိုက်တန်တဲ့ဘုရားတွေကိုအရွယ်ပြိုပြီးတော့နာမည်ပေးထားတာဖြစ်ပါတယ်။ရှေးခေတ်ဂရိစက
2016 ခုနှစ်အောက်တိုဘာလကွန်ပိုင်းမှာ USA ကယ်လီဖိုးနီးယားပြည်နယ်မှာရှိတဲ့တင့်နေအမျိုးသားပန်းချံရဲ့ခက်ဝဲဝဲပိုင်းမှာတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီသစ်ပင်ကိုသူတို့တွေတိုင်းတာကြည့်လိုက်တဲ့အခါတိတ်ကိုမြင်နေဆိုတာကိုသိခဲ့ရပါတယ်။သစ်သောငှက်တွေကြောင့်မလို့သစ်ပင်ရဲ့ထိပ်ပိုင်းမှာတော့အနည်းငယ်ပျက်စီးနေပါတယ်။သစ်ပင်ကအမြင့်အားဖြင့်ဆိုရင်369.65ပီရှိတာဖြစ်ပါတယ်။ဒါကကျမတို့ရဲ့အရင်စံချိန်ထက်သာ6ပီမြင့်မားသေးတယ်။Hyperion ပင်ကသစ်ပင်စံနှုန်းတွေမှာတက်တန်းနှုတ်သေးပြီးတော့ဆက်လက်လေကြီးထွားနေဆဲဖြစ်ပါတယ်။ခမန်းချီအပြင်စတော့နှစ်ပေါင်း600ခန့်တက်တန်းရှိနေပြီဖြစ်ပါတယ်။ပုံမှန်သစ်နီပင်ညာဆိုရင်နှစ်ပေါင်း900ကနေနှစ်ပေါင်း800အထိရှင်သန်နိုင်ကြတာဖြစ်ပါတယ်။အထူးသောသစ်နီပင်တွေကတော့နှစ်ပေါင်း2000ကျော်အထိနေထိုင်နိုင်ကြတာလည်းဖြစ်ပါတယ်။ဒါကြောင့် Hyperion ကအနာဂတ်မျိုးစစ်တွေကတော့ထူးဆန်းအံ့ဩဖွယ်စရာဖြစ်လာအောင်ပါပါ။နံပါတ်2 General Sherman ကမ္ဘာအကြီးဆုံးသစ်ရှိပင်ဖြစ်တဲ့ General Sherman ကတော့ကင်ကန်ရဲ့အမျိုးသားပန်းချံမှာတည်ရှိတာဖြစ်ပါတယ်။အခြားသောပုံမြင့်တဲ့အပင်တမမဟုတ်လုံပတ်ကြီးတဲ့ပင်လေးဆိုတာရှိနေပေမဲ့လည်းအကုန်လုံးပေါင်းကဒီအပင်ရဲ့လုံပတ်လေးချင်းကိုလုံးဝမမီပါဘူး။ General Sherman ဟာဆိုရင်103ပေရှိတာဖြစ်ပြီးအမြင့်အဖြစ်285ပေရှိပြီးတော့မိုးထိုးနေတာလည်းဖြစ်ပါတယ်။နှစ်စဉ်လဲဆက်လက်ပြီးတော့ကြီးထွားနေဆဲဖြစ်ပါတယ်။General Sherman ရဲ့တက္ကသိုလ်တစ်ခုကရန်ကိုကြည့်တာကြောင့်သူ့ရဲ့ချင်းဟာဆိုရင်ခုနှစ်ပေထီတောင်ရှိတာဖြစ်ပါတယ်။တကယ်တော့ဒါဟာ Mrs. B မြင့်အရှိပင်မှာရှိတဲ့တစ်တော်အများစုထက်ပိုပြီးတော့ကြီးပါတယ်။ General Sherman ကလူတွေကိုတိတ်ပြီးလဲဆွဲဆောင်နိုင်ပါတယ်။ဒါကြောင့်၎င်းပန်းချံကနေရာဒီမှာဆိုရင် Sutter Bus တွေကိုနှစ်မှတ်တိုင်မှာအခမဲ့ရန်နာဖို့ပြုလုပ်ပေးခဲ့တာပါ။တစ်ခုကအပေါ်မှာနဲ့နောက်တစ်ခုကတော့အောက်ဖက်မှာရှိပါတယ်။သစ်သပင်ရဲ့အထက်ပိုင်းမှာလက်ပတ်သူတွေကပိုပြီးတော့တောင်များတတ်ပါတယ်။အဖေမှတ်တိုင်စီကိုတော့တလန်နဲ့လမ်းလျှောက်ပြီးတော့ဆင်းရတာဖြစ်ပါတယ်။နံပါတ်3 The Lost Monarch The Lost Monarch ဆိုတဲ့တင့်နေပြင်းနဲ့ပန်းချံကြီးကတော့အကြီးမားဆုံးသောကန်ယူရန်တင့်နေတော်ရီတွေကတခုပါဝင်လဲဖြစ်ပါတယ်။လက်ရှိမှာတော့အကြီးဆုံးနဲ့အပင်နဲ့အဆုံလင်းဆုံးသောကန်ယူရန်တင့်နေစုကိုပိုင်ဆိုင်ထားတာဖြစ်ပါတယ်။ပြီးတော့ American တစ်သောအမျိုးသားချန်ပီယံတင့်နေစုရဲ့စုကိုလည်းရရှိထားပါတယ်။ဒီလိုစုရီရပြီးတဲ့အခါမကြသေးမီကပဲဒီသစ်ပင်ရဲ့ပြိုင်ဖက်တွေလည်းများစွာပေါ်လာခဲ့ပါတယ်။ဥပမာဆိုရင်နောက်ထပ်သစ်နီပင်တစ်ပင်ဖြစ်တဲ့ Juggernaut ကို The Lost Monarch ရှိတဲ့နေရာဖြစ်တဲ့ Jadis Smith သစ်နီပင်ရဲ့ပန်းချံမှာတွေ့ရှိခဲ့တာဖြစ်ပါတယ်။ခမန်းချီအဖြစ်ဆိုရင်အဲ့ဒီအပင်က The Lost Monarch ထဲပိုကြီးတယ်လို့ပြောဆိုကြပါတယ်။ The Lost Monarch ကတော့320ပေရှိတာဖြစ်ပြီးလုံပတ်အဖြစ်89ပေရှိတာဖြစ်ပါတယ်။သူရဲ့စုစုပေါင်းတူးတယ်ကတော့42590ကုဗပေရှိတာဖြစ်ပါတယ်။ဒီအရာမအပင်ကြီးကိုကိုယ်တိုင်မြင်တွေ့ရတာကသိက္ကူအံ့ဩစရာကောင်းပါတယ်။သစ်ပင်ကြီးကိုအခြားသောသစ်နီပင်တွေကဝိုင်းရံထားပြီးတင်းညာအတိအကျကိုတော့ထုတ်ဖော်မပြောသေးပါဘူး။ဘာလို့လဲဆိုတော့လူတွေအများကြီးလာရောက်ကြတဲ့အခါဂီဟော့စ်နဲ့ပြည်စည်းသွားမှာကိုစိုးရင်လို့ဖြစ်ပါတယ်။နံပါတ်၄အာဘိုဒယ်ဒူလေးစန်တာမာရီယာဒယ်ဒူလေးဆိုတဲ့လှပတဲ့မြို့တွေကခရစ်စတန်သင်္ကြန်မှာတွေ့ရတဲ့အာဘိုဒယ်ဒူလေးကတော့ကမ္ဘာအကြီးဆုံးသစ်ပင်လေးဖြစ်ပါတယ်။ဒေတာခန်ချူကတော့တဟာထူးဆန်းတဲ့တစ်ပင်လို့ပြောတဲ့အခါလောင်ရမ်းမှုတွေတောင်ရှိခဲ့ကြပါတယ်။သူက16ပေပဲရှိပြီးလုံပတ်ကတော့38ပေပဲရှိပါတယ်။ဒါပေမဲ့သူ့ရဲ့သက်တမ်းပါဟာနှစ်ပေါင်း1500သက်တမ်းရှိတာဖြစ်ပါတယ်။အတော့ကိုအိုနေပြီလို့တောင်ပြောရမှာပါ။သက်တမ်းရနေပြီဖြစ်ပြီးဘာသာရေးရလေပတ်သူတွေကိုဆွဲဆောင်နေရလေဖြစ်ပါတယ်။တစ်ချိန်တုန်းကအရန်ကြီးတယ်လို့ယူဆခဲ့ကြတာဖြစ်ပြီးသူတို့ကတစ်ပင်နဲ့အများကြီးပေါင်းမှပြက်လာခဲ့တာပါ။ခစ်သည့် DNA စစ်ဆေးချက်ရဒူလေတွေကနေတစ်ပင်ပဲဖြစ်ပါတယ်။သူကမှတ်တမ်းဝင်နိုင်တဲ့အရာမအလုံးပတ်လေးရှိပါတယ်။သူရဲ့ကိုယ်ထဲမှာဆိုအဖုထစ်တွေရှိပြီးတော့လူတွေရဲ့မျက်နှာတွေ၊ခြင်းသေးတွေ၊ကြားတွေနဲ့အခြားသောသရဝါတွေနဲ့ဆင်တူတယ်ဆိုတာကိုလက်ပတ်သူတွေကတွေ့ရှိခဲ့ကြပါတယ်။နံပါတ်5တန်နေမဟုတ်ကြ။ဒါကတော့နယူးဇီလန်ရဲ့အကြီးဆုံးသစ်ပင်ကြီးပဲဖြစ်ပါတယ်။
ဒီကောင်တစ်ပင်ကြီးဟာဆိုရင်လက်ရှိချိန်မှာတော့128ပင်အမြင့်ရှိရာဖြစ်ပြီးလုံပန်းအပြင်48ပင်နဲ့ထုတေကတော့1295ပင်နဲ့ထုတေကတော့1900ကုဘပင်ရှိရာဖြစ်ပါတယ်အနောက်တိုင်းသားတွေကတစ်ပင်ကိုထောင်900နှစ်ဆယ်ခုနှစ်မှာပထမဆုံးစတင်တွေ့ရှိခဲ့တာပါထောင်900နှစ်ဆယ်ခုနှစ်မှာနီကိုလတ်စ်ရောင်းနဲ့လန်ဆောက်ခဲ့တဲ့ခြားသောသူတွေကဒီတစ်ပင်ကိုခုတ်လဲပူရောင်ပြုလုပ်ခဲ့ကြပါ တန်နာရီရဲ့ပြောကြတာကတော့ဒီတစ်ပင်ကြီးဟာဆိုရင်အဖကောင်းကင်နဲ့အမိကပါတို့ရဲ့သားတော်ဖြစ်တယ်လို့တောင်ဆိုကြပါတယ်တန်နေကမိဘရင်ကွန်းကိုစုံကန်ပြစ်လိုက်တဲ့ကလေးဖြစ်ပြီးစုံကန်ပြီးတာနဲ့တစ်တော်ထဲမှာရှိတဲ့သူ့အမိကိုအဝတ်စဆင်လိုက်တယ်လို့လဲတန်နာရီတွေရှိကြပါတယ်ဒါကြောင့်တစ်တော်ထဲကတက်ရှိတွေအားလုံးဟာအဲ့ဒီတစ်ပင်ကြီးရဲ့ကလေးငယ်လေးတွေလို့တောင်မှပြောစမှတ်ပြကြတာ
ဒီပင်တွေကတော့ဘန်ကူဘာကျွန်းပေါ်မှာရှိတာဖြစ်ပါတယ်။အပင်ကြီးတွေကြောင့်အပင်သေးတွေကကောက်ွယ်မှုရနေတဲ့ဆိုပေမဲ့ပိုကောင်းတဲ့ထိန်းသိမ်းမှုပန်းချန်ကြမှာမဟုတ်တဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုမှာတော့ဥပဒေအရပြင်းပြင်းထန်ထန်ကောက်ွယ်ဖို့လိုအပ်နေတာလေးဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့ဒီအပင်တွေအတွက်အန္တရာယ်ရှိနေလို့ပါ။ အဲ့ဒီပင်ရဆိုရင်အမြင့်အဖြစ်၂၄၀နှစ်ပြီးရှိတာဖြစ်ပြီးကမ္ဘာအကြီးဆုံးသောဒူဂလပ်စ်လည်းဖြစ်ပါတယ်။ဒီအရာမကြီးကိုအနည်းငယ်မြင်ကျင်နေဆိုတော့ပန်းချန်ထဲမှာလမ်းလျှောက်သလိုတော့မရပါဘူး။သူရှိနေတဲ့ဖော်ယန်ပရိုဂိုရှိုဗစ်တိုးရီယာဘီစီရဲ့အနောက်ဘက်ကနေနှစ်နာရီလောက်ကားမောင်းပြီးတော့သွားရမှာဖြစ်ပါတယ်။ဘန်ကူဘာမြို့ရဲကနေလာရင်တော့၆နာရီနဲ့၇နာရီကြာနိုင်ပါတယ်။လ
ဒီနေ့ကတော့ဒီနေ့ရှိတဲ့ပြည်ပမှာထိန်းသိမ်းထားတဲ့ဖစ်စစ်ဖရိတ်အမျိုးသားပန်းချန်တွေကချီဝက်ကန်နားမှာပေါက်တက်တဲ့အနောက်ဘက်အနီးရောင်တက်ကရိုဖြစ်ပါတယ်။လုံးဖက်အပြင်ပေနစယ်ရှိတာဖြစ်ပြီးအမြင့်ကတော့ 120 ရှစ်ပြည်နဲ့တွေ့တဲ့အပြင်ဆိုရင်1928ခုနှစ်မှာဖန်တီးခဲ့ကြတာပါ။ဒီတပ်ပင်ကတော့1988ခုနှစ်မှာတွေ့ရှိခဲ့ကြတာဖြစ်ပါတယ်။ ကျိုးရွတ်တပ်ပုံတွေရအကြီးဆုံးသောတစ်ပင်တွေပေါက်ပြီးဇီဝကွဲပြားမှုအများစုကိုတွေ့ရတဲ့တောကြားအောက်ခြေရဲ့90%ရခိုင်နှုန်းအပါအဝင်ဘန်ကူးဘားကျွန်းပေါ်ကမူလတစ်ပင် ဒါပေမဲ့ရှေ့အော့ဖ်ဂျိုင်ယန့်အော့ဖ်ဒစ်ပင်ကြီးလို့လဲခေါ်တဲ့အော့ဖ်ဂျိုင်ယန့်ကတော့ယူကလစ်အနီးအောင်ဒါမှမဟုတ်ယူကလစ်ဘီယင်ဖြစ်ပြီးမကြသေးခင်အတွက်မှတင်ခီးသွားရပောင်းထောင်ပေါင်းများစွာကိုဆွဲဆောင်ထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်း2019ခုနှစ်အော်စတြေးလျတောင်မီးထဲမှာတော့သူပါပါသွားခဲ့ပါတယ်။အခုတော့ဒီသစ်ပင်ကြီးကပျက်စီးသွားခဲ့ပြီးဝမ်းနဲ့ဆရာပု
Kuba Mida Apjinsuye, Tatang Natang Kwaniashira Pjabari, Daga, Boring 737, 300 Ye, Tongsi Sashira Pjabari, Iyama Tippinga, Niashusenga Bim Yanapjabi, Lumpekaro, Nasa Chapi Kweshibari, Daja, Kaba Ajizo, Pepwen Tippinga, Pjampe Pjatipi Me, Akuro Pjasinira Pjabari, Namego, Gaman D Queen. Benia Lee and Shibi, Yuglipin, Damamho, Mountain Ash Pide, Gamanti Guingaro, Jessan Yet down by Mutha Doma Dune Mari, Gamanti Guihasoe, Australia Ga, a decent thought the Pimps and I Mari, Dumaro, Lombaga, Connorset to be Shirab Jabi, Tayet Shigaro, Shisan the Bishibari, Lagahasoe, Chibdin Yet and Nape, Nit the Mang Hama and Guama Shide, Chibestron de Menia Mati Shidale Piabari, Erimasoe, Nipang Liado Shigarab Jabi, Gaba a decent the Pinish Shide at the Dole Piabari. Pingaro, a nasal, a mien biapje, Nia Shuse, Damaho, Binzi Tutigaro, Tatang Kuba Biti Shirap Jabari. Namedese, Lula Lungadai. Abjayang Yuglipi, Damaho, down by Abjayang Kozi Luludi Nazare Binga, a mien saint the Binyanum Jabi, Australia, she down by Mapaya Bari. Dear Beniga, Bome Abje, dear Lisa Shibiti, Ninta Jabari, Druga, Tijaboko, Bujin and Naja, Nyajiro Sepusam Shibabu, a teasel dog being Namegaro, Lula Lunga Dai Jabari, Duya de Bega, Tamara Glilu Suluraba, Dagaro, Kaba a teasel dog, Abjayan Yuglipin, Chikibari, a name Jabi Kamaro, Naya Guza Kunabi Shima, teasel dogging up Jabi, Kaba Shizon, the Benidega, the Pim Chikibari, Duya Durega, the Down Tonga Kuba Bishirab Jabari. Dada, Duha, Kaba Ajison dot the Pendidega, Tabima. Same gons on Ebe, Lagan Tipihasui, Maja de Kinga, Tabawa, B and his jam, Jesse Dagiavari. Australia ma, Jimare, Domi Lamuja, the Tori Mabiagule, Songjongiara Piabari.
ပရိသတ်များရှင်ဒီကနေ့မှာကျမတို့တင်ဆက်ပေးခဲ့တာကတော့ကမ္ဘာပေါ်ကအကြီးမားဆုံးသောသစ်ပင်ဆက်ပင်ရဲ့အကြောင်းကိုတင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှလည်းကျမတို့ကပရိသတ်ကြီးတော်စီဝင်စားစီမဲ့အကြောင်းအရာတွေကိုရှာဖွေဆွေးနွေးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒါကြောင့်ကျမတို့ channel လေးကို subscribe လုပ်ရသေးတော့ subscribe လုပ်သားပေးကြပါအောင်ရှင်။ပြီးတော့တလေးတွေတင်နိုင်မှတင်နိုင်ဖို့ဘေးနားကခေါ